မရှိတော့ဒါတက်တက်မနားရလာပါဘူး။အဲ့မှာအတိုက်ရှိတယ်မကြားမိပါဘူး။တနေ့တော့ရှောက်ကြည့်အောင်မသိလား။တက်တက်လူတွေကြောက်လို့အေးလေးအတိုက်ဒီမှာလည်းကအမွေးတွေကအသီးတွေကညဘက်မှပြန်နေတာထားခဲ့တယ်ဒီယူအောင်ထားခဲ့တယ်လို့အဲ့ဒီဒီဆုံးမဆုံးလို့လေအဲ့မဟုတ်ဘူးလေအားနေမလဲတော့ဟာအဲ့နားမှာရှိတယ်အဲ့နားမှာ